1992ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်156မောင်နီခေါ်အောင်ပွန်ကျုံးနှင့်အတွင်းဝင်လူဝင်မှုကြီးကြပ်ရေးနှင့်အမျိုးသားမှတ်ပုံတင်ရေးဝန်ကြီးဌာနဒီစီရင်ထုံးအော်ဒီယိုဘုတ်ကိုဓာတ္တရှိနေဦးအောင်ခိုင်ဦးဓာတ္တရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှင်နေဦးထက်လင်းဦးလူမီသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ဇက်စနေနေ့မှဖကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်တရားမှပထမအယူခံမှုတရားသူကြီးဦးတင်အောင်နှင့်တရားသူကြီးဥပါတန်တို့ရှိတွင်မောင်နီခေါ်အောင်ပွန်ကျုံးနှင့်အတွင်းဝင်လူဝင်မှုကြီးကြပ်ရေးနှင့်အမျိုးသားမှတ်ပုံတင်ရေးဝန်ကြီးဌာနတရားသက်သာခွင့်အဥပဒေပုံမှန်42ပြည်ထောင်စုမြန်မာနိုင်ငံသားပြည်မှုအဥပဒေပုံမှန်61ရဝန်ကြီးဌာနသို့လျှောက်ထားနိုင်သည့်အခွင့်အရေးရှိခြင်းကြောင့်သက်သာခွင့်မပေးထိုင်ခြင်းဆုံးဖြတ်ချက်တရားသက်သာခွင့်အဥပဒေပုံမှန်42အရဆွဲဆိုသောမှုတွင်ထိုပုံမှန်အရတရားလိုကတောင်းဆိုသည့်မျှော်ဟာချက်ကိုရုံးကပေးနိုင်သည့်အာဏာရှိသည်ကမှန်ပေသည်ထို့ရာတွင်တရားရုံးကရင်းအာဏာကိုလွယ်တကူသုံးစွဲရန်မဟုတ်ချေရုံးမှစင်ကျင်တုံတရားအတိုင်းသာအသုံးပြုရမည်ဖြစ်သည်ယခုမှုတွင်အယူခံတရားလိုမှပြည်ထောင်စုမြန်မာနိုင်ငံသားဖြစ်မှုအဥပဒေပုံမှန်61ရဝန်ကြီးဌာနသို့လျှောက်ထားနိုင်သည့်အခွင့်အရေးရှိနေကြောင်းအထက်တွင်ဖော်ပြခဲ့ပြီးဖြစ်ရာတရားသက်သာခွင့်အဥပဒေပုံမှန်42အရသက်သာခွင့်မပေးထိုင်ဟုမူလပယုံတရားသူကြီးဤကောက်ယူဆုံးဖြတ်ချက်မှမှန်ကန်သဖြင့်ဤယူခံလွှာကိုလက်မခံနိုင်တော့ချေစူလတန်အာမတ်နှင့်ပြည်ထောင်စုမြန်မာနိုင်ငံ1966မြန်မာနိုင်ငံစီရင်ထုံး983နှင့်ခြားနာသည်အယူခံတရားလိုအတွက်တရားရုံးချုပ်ရှိနေဦးပါစင်အယူခံတရားခံအတွက်အစိုးရတရားရုံးချုပ်ရှိနေမစ္စတာ SK Ghosh တရားသူကြီးဦးပါတန်အယူခံတရားလိုမောင်နီခေါ်အောင်ပွန်ကျုံးမှ1938ခုနှစ်တွင်အဘတရုတ်အမျိုးသားအော်ဘင်ရှောင်းနှင့်အမိမြန်မာမျိုးသမီးဒေါ်မြတို့မှရန်ကုန်မြို့ဘိုးတထောင်ရက်တွင်ဝေဖွားခဲ့သည်မိခင်ဤမိဘနှစ်ဦးစလုံးမှမြန်မာလူမျိုးများပင်ဖြစ်ကြ၍မြန်မာပြည်တွင်ကွယ်လွန်သွားပြီးဖြစ်သည်1948ခုနှစ်တွင်၎င်းမှာဖခင်နှင့်အတူတရုတ်ပြည်သို့အလဲသွားရောက်ခဲ့ရာဖခင်မှာစစ်တွင်းတွင်တရုတ်ပြည်၌ကွယ်လွန်သွားခဲ့လေသည်1949ခုနှစ်တွင်၎င်းသည်မြန်မာပြည်သို့ပြန်လည်ရောက်ရှိလာရာ1956ခုနှစ်တွင်နိုင်ငံခြားသားမှတ်ပုံတင်လက်မှတ်ကိုထုတ်ယူခဲ့ပြီး1959ခုနှစ်တွင်အမျိုးသားမှတ်ပုံတင်လက်မှတ်ကိုပါထုတ်ယူရရှိခဲ့သည်ထို့နောက်1969ခုနှစ်ဖေဖော်ဝါရီလ21ရက်နေ့စွဲပါအမိန့်ဖြင့်မြန်မာစုမြန်မာနိုင်ငံအစိုးရမျိုးသားမှတ်ပုံတင်ရေးဌာနအတွင်းဝင်က၎င်းအပြည်တွင်းမှထွက်ခွာသွားရန်ညွှန်ကြားခဲ့ရာထိုညွှန်ကြားချက်မှာ၎င်းအားနိုင်ငံခြားသားတဝူးဟုမှတ်ယူခြင်းဖြစ်၍၎င်းအားပြည်ထောင်စုမြန်မာနိုင်ငံသားဖြစ်ကြောင်းနှင့်ပြည်တွင်းမှထွက်ခွာသွားရန်ညွှန်ကြားထားသည့်အမိန့်မှာတရားမဝင်ကြမဟာကြီးညာပေးရန်နိုင်ငံတော်တရားရုံးချုပ်မူလပတ်စီရင်ပိုင်ခွင့်အာဏာ1969ခုနှစ်တရမကြီးမှုအမှတ်9တွင်တရားပြိုင်တွင်ဝင်အမျိုးသားမှတ်ပုံတင်ရေးဌာနအပေါ်တရားဆက်ဆိုခဲ့သည်တရားပြိုင်ကတရားလို၏အစိုးရတွင်ပါသည့်အချက်များကိုမသိသဖြင့်ဝင်မခံသည့်အပြင်တရားလို၌၎င်းတောင်းဆိုသည့်တက်တာခွင့်ကိုအခြားနည်းဖြင့်လျှောက်ထားနိုင်ခွင့်ရှိသောကြောင့်၎င်းတောင်းဆိုသည့်ဒီဂရီကိုမရထိုက်ကြောင်းခြေပါထားသည်မူလရုံးမှအောက်ပါကောက်ချက်များကိုထုတ်ပေးခဲ့လေသည်တရားလိုသည်လျှောက်ထားသည့်သက်တာခွင့်ကိုအခြားနည်းဖြင့်လျှောက်ထားပိုင်ခွင့်ရှိလျက်မဟာဒီဂရီတရားချမှတ်ပေးရန်ဆိုခြင်းမှမှန်ပါသလားနှင့်တရားလိုအားမြန်မာတိုင်းသားတဦးအဖြစ်မဟာကြီးညာပေးရန်တည်ထည်ထောက်ထားများရှိပါသလား၃တရားလိုထမ်းဆောင်ထားသည့်ရုံးခွန်တော်မှရောနေနေ၍အမှုကိုလက်မခံထိုင်ဟုဆိုခြင်းမှမှန်ပါသလား၄တရားလိုသည့်ဤမှုကိုအောက်ရုံတွင်တရားဆွဲဆိုနိုင်ခွင့်ရှိလျက်နှင့်ဤရုံတွင်တရားဆွဲဆိုခြင်းကိုလက်ခံထိုက်ပါသလား။ငါတရားလိုသည့်မိသည့်သက်တာခွင့်ကိုရထိုက်ပါသနည်း။မူလပတ်ဆိုင်ရာရုံးမှပထမအကောက်ချက်ကိုစဉ်းစားဆင်ခြင်ပြီးတရားလိုမှ၎င်းလျှောက်ထားသည့်သက်တာခွင့်ကိုသက်ဆိုင်ရာဝန်ကြီးဌာနတွင်လျှောက်ထားနိုင်သဖြင့်တရားသက်တာခွင့်အဥပဒေပုံမှန်42နှင့်ဆက်လျင်းသည့်မူများအရတရားလိုတောင်းဆိုသည့်သက်တာခွင့်ကိုမပေးထိုင်ဟုဆုံးဖြတ်ပြီးအမှုကိုစရိတ်မရှိပေးလိုက်သည်။တော်မင်းကိုမကျေနပ်သဖြင့်ယူခံတရားလိုက1948ခုနှစ်ပြည်ထောင်စုတရားစီရင်ရေးအဥပဒေပုံမှန်20ရဤတရားမှပထမယူခံမှုကိုတင်သွင်းခြင်းဖြစ်လေသည်အယူခံတရားလိုမောင်နီခေါ်အောင်ပွန်ကျုံးမှ1949ခုနှစ်မှစ၍နိုင်ငံခြားသားမှတ်ပုံတင်လက်မှတ်ကိုထုတ်ယူကိုင်ဆောင်ခဲ့ရာယင်းသို့ကိုင်ဆောင်ခဲ့စဉ်၎င်း၏အသက်မှ18နှစ်ပြည့်ပြီဖြစ်သည်
၎င်းသည်ထိုလက်မှတ်ကိုတရားစွဲဆိုသည့်အချိန်အထိနှစ်စဉ်မမဲလဲလှယ်ခဲ့ကြောင်းလည်းတွေ့ရသည့်အပြင်၎င်းသည်1959ခုနှစ်တွင်မြို့သားမှပုံတင်လက်မှတ်ကိုလည်းကိုင်ဆောင်ခဲ့သည်ရန်ကုန်မြို့အထူးတရားသူကြီးနှစ်ယုံ1966ခုနှစ်ရာဇဝတ်ကြီးမှုအမှတ်41တွင်အယူခံတရားလိုအပ်ပေါ်နိုင်ငံသားငွေကြီးကြပ်ရေးအဥပဒေပုံမှ10မြင်းဆောင်24အရာမှုပြစ်တင်ရှားစီရင်ခြင်းခံရ၍ထောင်နှံ4လနှင့်တန်ငွေ2000ပေးဆောင်စီရန်ပြစ်ဒဏ်ခံခဲ့ရသည်တို့ဖြစ်သောကြောင့်၎င်းအပေါ်နိုင်ငံသားတဦးအဖြစ်သတ်မှတ်ကမျိုးသားမှတ်ပုံတည်ရေးဌာနမှအရေးယူခဲ့ခြင်းဖြစ်သည်အယူခံတရားလိုဤရှိနေကြီးကပြည်ထောင်စုမြန်မာနိုင်ငံသားဖြစ်မှုအဥပဒေပုံမှ6တဲ့အရာတဦးတယောက်သောသူနှင့်ပတ်သက်၍ထိုသူသည်ပြည်ထောင်စုမြန်မာနိုင်ငံသားဟုတ်မဟုတ်တန်တရားရှိလျင်ထိုတန်တရားကိုရှင်းလင်းရန်အတွက်သက်ဆိုင်ရာဝန်ကြီးဌာနသို့လျှောက်ထားနိုင်တော်လဲအယူခံတရားလိုမှာစာတိအရာပြည်ထောင်စုမြန်မာနိုင်ငံသားဖြစ်နေသဖြင့်တန်တရားပေါ်ရန်မရှိသဖြင့်လျှောက်ထားရန်မလိုပါဟုလျှောက်လဲရာအယူခံတရားလိုမှာနိုင်ငံသားလက်မှတ်ကိုပင်ကိုင်းဆောင်နေသူဖြစ်၍တန်တရားကင်းရှင်းသည်ဟုဆိုနိုင်မည်မဟုတ်ထိုဌာနမှသာအယူခံတရားလိုတင်ပြသည့်အချက်အလက်များကိုစစ်ဆေးပြီးတန်တရားကိုဖယ်ရှားမည်ဖြစ်ပေသည်ထို့ပြင်အယူခံတရားလိုဤရှိနေကြီးကအယူခံတရားလိုတွင်အခြားဤသက်တာခွင့်တောင်းဆိုနိုင်သဖြင့်ဒီကြသက်တာခွင့်ဥပဒေပုံမှန်42အရာလည်းယခုအမှုကိုဆွဲဆိုနိုင်ကြောင်းဆူလက်တန်အာမတ်နှင့်ပြည်ထောင်စုမြန်မာနိုင်ငံတစ်အမှုကိုကိုးကားလျှောက်လဲသွားသည်ထို့အမှုတွင်ဆူလက်တန်အာမတ်သည်ပြည်ထောင်စုသားဖြစ်သည်ဟုဥပဒေအရအခိုင်အလုံးသက်သေထူနိုင်လျင်၎င်းကပင်ထိုသို့တည်တည်ထူ၍တရားမယုံ၌မြဟာကြီးညာချက်ကိုရရှိရန်တရားဆွဲဆိုနိုင်သည်သို့မဟုတ်ပြည်ထောင်စုသားဖြစ်မှုအဥပဒေပုံမှ6ရ၎င်း၏ဘဝနှင့်ပတ်သက်၍ရှိနေသောတန်တရားကိုပယ်ဖျောက်ပေးစေရန်အစိုးရသို့လျှောက်ထားနိုင်သည့်စသဖြင့်စီရင်ထုံးဖွဲ့ထားသည်ထိုစီရင်ထုံးအရထိုသူ၏အခွင့်အရေးများကိုဖော်ပြထားခြင်းဖြစ်သည်အခြားတတအခွင့်နီလန်ရှိရက်နှင့်တိကျတတအခွင့်အဥပဒေပုံမှ42အရတရားဆွဲဆိုပိုင်ခွင့်ရှိသည်ဟုစီရင်ထုံးဖွဲ့ခြင်းမဟုတ်ဟုကျွန်ုပ်တို့ထင်မြင်ယူဆသည်ယူခံတရားလိုသည့်တိကျတတအခွင့်အဥပဒေပုံမှ42အရဆွဲဆိုထားရာ၎င်းတွင်တရားဥပဒေကအခွင့်ပြုထားသည့်အတိုင်းသက်ဆိုင်ရာဝန်ကြီးဌာနသို့လျှောက်ထားခွင့်ရှိရက်နှင့်မလျှောက်ထားဘဲမိမိတို့မတော်မတရားပြုလုပ်မှုများမှာများစွာမလိုလားသည့်အကျိုးဆက်များပေါ်ပေါက်လာသောအခါမှတရားရုံး၏အကူအညီကိုတောင်းခံလာခြင်းမှမပြုသင့်မပြုထိုက်သည့်ကိစ္စဖြစ်ကြောင်းမူလဘယုံဤစီရင်ချက်တွင်ဖော်ပြထားသည့်ကိုတွေ့ရသည်ဒီကြသက်တာခွင့်ဥပဒေပုံမှန်42အရာဆွဲဆိုသောမှုတွင်ထိုပုံမှန်အရာတရားလိုကတောင်းဆိုသည့်မဟာချက်ကိုယုံကပေးနိုင်သည့်အာဏာရှိသည်ကမှန်ပေသည်တို့ရတွင်တရားယုံကယင်းအာဏာကိုအလွယ်တကူသုံးစွဲရန်မဟုတ်ချေယုံမှဆင်ခြင်တုံတရားအတိုင်းသာအသုံးပြုရမည်ဖြစ်သည်ယခုမှုတွင်ယူခံတရားလိုမှပြည်ထောင်စုမြန်မာနိုင်ငံသားဖြစ်မှုအဥပဒေပုံမှ61အရာဝန်ကြီးဌာနသို့လျှောက်ထားနိုင်သည့်အခွင့်အရေးရှိနေကြောင်းအထက်တွင်ဖော်ပြခဲ့ပြီးဖြစ်ရာဒီကြားသက်တာခွင့်အဥပဒေပုံမှ42အရာသက်တာခွင့်မပေးထိုင်ဟုမူလဘယုံတရားသူကြီးဤကောက်ယူဆုံးဖြတ်ချက်မှာမှန်ကန်သဖြင့်ဤယူခံလှော်ကိုလက်မခံနိုင်တော့ချေအထပ်ပါသုံးသက်ချက်များအရယူခံတရားလိုဤအယူခံမှုကိုစရိတ်မရှိပေးလိုက်သည်